ကန်ချင်းနှင့်ရဲရင်ချင်းဝတ္ထုဇလန်းတော်ရာဆွေပကြီးဥပကြီးတတိနှင့်သစ္စာမကန်ချင်းနှင့်ရဲရင်ချင်းတို့သည်တွန်တွဲနေ၏သစ္စာမဲ့သူသည်တတိမဲ့သူဖြစ်၏သစ္စာရှိသူသည်တတိရှိသူဖြစ်၏သစ္စာကိုတတိနှင့်စောင့်ထိန်ရ၏သစ္စာဆိုရာ၌မှန်ကန်သောကိစ္စကိုရဲဝံပြုလုပ်ခြင်းသာမဟုတ်သည်မကောင်းမှုကိုစောင့်ထိန်ခြင်းလောဘကိုချုပ်တီးနိုင်ခြင်းအောင့်ဤတီးကပ်နိုင်ခြင်းလည်းတတိမီ၏ကိုလိုနီခေတ်ကကျွန်တော်တို့ရွာတကြီးဦးအောင်တွန်းသည်အမတန်မှရဲရင်တတိရှိသည်ဟုကြောကြပါသည်တခိုးသမားကိုလျာဖန်ခဲ့ဘူး၍နမည်ကောင်းလက်မှတ်နှင့်စုတော်ငွေများရဘူးသည်နှလုံးပူတနက်ကန်ရသည်စေကံတကြီးဖြင့်အချင်းခံရ၍ရွာဆဲရွာကိုအုပ်ချုပ်ရသည်ရွာတကြီးအကြီးစားဖြစ်ပါသည်ထိုရွာများနိုင်ဖြစ်ပေါ်သောအမှုကြီးငယ်တို့သည်ဆဲအိမ်ကောင်းများမှတစ်စင်းသူစီရောက်ကြီးသောအမှုကိုရုံးကောက်ထဲပို့၍ငယ်သောအမှုဆိုရင်သူပင်စီရင်ချက်ချလေသည်တညာချုံနောင်ခွင်းနှင့်တန်ငွေငါချက်ထိတတ်နိုင်သောအာဏာရှိသည်လူကောင်ကြီးမားခန့်ညာ၍ဥပတိရုပ်အားလည်းကောင်းသည်အင်အားပလပြည့်စုံလှသည်နွားထီးတကောင်ကိုလက်ပြင်ရိုးလက်သေးဖြင့်ထိုး၍လဲနိုင်သည်ဟုပြောကြသည်အသက်50ခန့်ဟုခန့်မှန်ရ၏ကျွန်တော်ကိုချီပိုးလာသောအိမ်ကြီးချင်းလည်းဖြစ်သည်တကောလုံးစင်းနီစင်းနဲ့များထိုး၍အလွန်လှသည်ဟုကျွန်တော်ယူဆခဲ့ပါသည်။ဘိုးရဲ့ဝမ်းရမောက်ဆမ်းမအောင်ကျွန်တော်အယုတ်တွေကြည့်ကြလို့ပါ။အိုးအခုထိုင်ရင်ကြည့်လဲမြင်ရတာပဲမြည်ရဲ့မဟုတ်ဘူးမဟုတ်ဘူးတဲ့။မောက်ကြည့်ရမှဘိုးကောင်းရတဲ့။ကောင်းကသပင်းနဲ့တဲလက်ရှိတာပဲလား ਉਹ ။ဘိုးအေးငယ်တဲ့ကစားချေပမုန်းထီပေါ့။ဟာခါမှလည်းရှိရပဲ။ကိုယ်လုံးပေါ်ကစင်းနီတွေကိုစင်းမင်ကြောင်လို့ခေါ်တယ်။ခါကဒူးကောင်းထီစင်းမဲတွေကိုထိုးကွင်းဒူးကြလို့ခေါ်တယ်။ယောက်ျားမှန်ရင်အနည်းဆုံးထိုးကွင်းဒူးကြထိုးရတကွယ်။ဖိုးဒီစိတ်ရှည်လက်ရှည်ကြောင်မြောက်အောင်ကြွားရွေးမြောက်ပြ၏။ဘိုးရဲ့ဒီရုပ်တွေတကူလုံးဖြစ်အောင်မတူထိုးပေးသလဲဟင်။ဆရာဦးထိုးပေးတာပေါ့ဆရာဦးကိုမင်းသိတယ်မို့လား။ဒီရုပ်တွေထိုးတော့မနာအောင်လားဟင်နာတာပေါ့မြည်ရဲ့ဒါပေမဲ့ယောက်ျားဆိုတာစိတ်ထိုးခံနိုင်တဲ့တတိရှိရတယ်ငါမြည်ကြည့်ရင်ထိုးကွင်းထိုးရမယ်ကွတိုးတော့ကျွန်တော်တို့အချိန်ရောက်တော့ကာလတွင်ထိုးကွင်းခေကုံရွေးကံကောင်းသည်ဟုဆိုရပါမည်တိုးတိုင်ကျွန်တော်ပောင်ရင်ကြားရုပ်ထိုးဘူးရထိုးရမည်မှာအနီစင်အနက်စင်နှင့်တကယ်ကြားရောင်ထွက်နေသည်အသက်ဝင်နေသည်ကြားပုံသို့သောဤဖေကိုတတိခဲကအဖေကြုတ်ကင်ထားသည့်လက်ထဲမှကောင်းအော်၍ယုံထွက်သည်ဖြင့်ပထမဆုံးတကြောင်သာထိုးရသေးသည်ကြာရုံမဖြစ်ပဲကြွဆုပ်ရုံလိုဘာလို့လိုသာတင်းတယ်လို့ဖြစ်နေ၏ဆရာဦးဟာကျွန်တော်ကိုနှင်းလွတ်လိုက်ပါသည်ကျွန်တော်လည်းပောင်ကလေးထောင်းနှင်းထောင်းနှင်းနှင့်မျက်ရည်ကလေးတဆုံဆုံနှင့်တော့အလဲကားကောင်လေးမိမရှာအာဘဲမျက်ရည်မစို့ပဲမခံနိုင်မလဲဗျာလေဝါရှိတဲ့ကျေးစုံနဲ့ကြီးနဲ့တစ်ချက်တစ်ချက်ထိုးလိုက်ရင်ရင်းသွဲပေါက်တစ်ပေါက်ထွက်လာတာရင်ထိုးခါ၌ကျွန်တော်ဒီထိုးခွင်းအမျှသာမကဆေးရုပ်တွေတကူလုံးရှိသောအဖိုးတို့အဖေတို့ဤတတိကိုချီးကျူးမိပါတော့လေဘိုးသည်ခွန်အားပလာနှင့်ရဲစွမ်းတတိကောင်းလုံးသာမဟုတ်စာပေပညာကိုလည်းတက်ကြွန်းသူဖြစ်၏ဘိုးသည်ပိတ်တိတ်ဆရာလည်းဖြစ်သည်ဖျားကိုဖျားကိုစုဆရာလည်းဖြစ်သည်စာဟောဆရာရရုတ်တူအုတ်တာဆရာစာရေးတော်ဆရာလည်းဖြစ်သည်ကျွန်တော်ဒီအဖိုးကိုစားစားရရာချီကျူးတဘောကြခဲ့သူဖြစ်ခဲ့၏ဘိုးကိုသူ့ရဲ့ဖိုးကတခါရေး၏အဆက်ဆက်ကအစင်သားရတဲ့တရက်ပင်ရွာကအထူးကြိုးပြုတဲ့ဥဖိုးစုဟူရှင်ပြုဖိတ်စာတွေရေးလျင်ကျွန်တော်ကလည်းအထူးယူ၍မချိုးစင်တာတဲ့ကြိုးပင်ရွာကအထူးကြိုးတဲ့တဲ့ဥဖိုးစဲဟူတတော်အဖေနဲ့ရွာနာမည်ကိုနမေတဆိုလိုက်တော့ကဖိုးကအလွန်သဘောကျလျေတဟားဟားရီလေတော့
到底阿佩古对人们忙谁门大几点阿七亚年来以后公寓表演都老婆七亚个年不不过米不敢开眼喇叭一都老偷偷不得越一越欧洲都能来北戴东都先不不行无人看多一欧巴萨哥也打拍查度阿好港度阿表港度度度度度地阿达阿在叫人干超越阿见得老哥来发咪蹦嘎慢干见他也眼见慢干见他也眼见的得哭那得哭阿咪得还不内意边个母拉嘎咪咪边爷爷都骗你自家母，慢慢见到阿母哥，表来咪皮和咪咪哥咪咪地来电呢，特别呢在都以爷爷见到表哥抓鱼，照样都骗要许多的。阿侬爷爷得的许多看伢鱼，屋里又高多，因阿不拉高多，沙贝边伢得赚多，也都欧巴沙爷个鱼，先表不是欧无人看，明拉上路点。北戴东多培养欧洲西亚片多，别伢不好多单年别种多，晒开的鸡片多。乌昂东的一等伢在叫嘛干草原，一见得了，一见到得外国来马帮伢一刀片的。草原的马草表速度是一，草地拉的年，阿面前面人都片的。把他妈从药家的都一老里跑边木过八百米远，都阿大片来。口德的片汤加多是的好的呀一路到没刚目标员阿姑都见你到妈和我个没得的那边大太阳人呢没妙的呀妈的里边呀比阿带新冠呀给的不呢阿看片播员阿且妈偷美妈的阿大飘飘文文别别等等都一度第二楼第二楼没标的地零要加嘛阿爷的妈菩萨จนเราตีพิวมีดอกเฉยมามาชอบผิวดีกระด้างยั่วยเนื้อเยื่อจะต้องสีสาอย่างอีกโบดีตรงนั้นทุกองสงกูวัยยุยนมาสาดแดงตีดีจนเราตีแม่แต่งานท่าแต่ดอกยุยมาสาเย่โบเอ็มมาในสามยานดีเฮมก้าวมาเปียดดอกจางผิดดีโบรู้ก็บังเตียกูด้วยยุยยี่จันบาดดีวารุณโมยาดีสุรจันทร์โรเลโรติตามะนาโปดีตีจอมะชอผิวกะกงซงยางเจงโกยะไซเวมงหิงกะยางดีโทคะโบกะจันทร์โกคูรงลอกเยมะนะปายมะนะตายมะชอผิวมงหิงกะลายางเยเมนดีเนมงหิงกะซาอุมะจันทร์อะเซเนเยลอกเบติยอมมาเลอะเมเรนกาวไนติบอโบอีเอ็งตามะกะรอนะนะคองชงจาบีเยมี่เนจาบีจะน้องมองเห็นการจุ่ยรอวันเรื่อยมาตั้งแต่โลกซาดอพูดกันมาโกบลูซาดีหูมาเฮียมาสั่งแบบตู้เองอ่ะโน้ซี่เนี่ยสายหุ่นซาบาร์ดขมยาโอ้อากาพูยันโดนเนี่ยเฮียมาชอบผิวดีกงซงใจยาวเย็นเพียงละกันมองเห็นการยาวเย็นเพียงละกันบอกเองเนี่ยได้รู้รู้วันทวันเนี่ยมาเลี้ยงงาเลี้ยงงาละเนี่ยจ้าดอมาชอบผิวยาวซะจาพูสันอาแลนด์เวนซิสเซียบาลูจาราเล็กเมียตินยาลูชาราข้าจาเรนไนยุยไนไลบีทุกตะทุกกูเพจีอาเบงอาเจตาพินเนดีกูด้วยอาอีฮุดเดดิมาด้วยบีตะเตตะกายาพินละปูละเจพิดอจังตุขเมียทองจาตวาอีดาโบกาตุนอกไลไลมะตยาตะเตเมียเนตะตะมุเซนาผิดจาวตยัวลงตีจาอยู่ตะเพชตอกตองเนหนีจาติอำมันมาโพสั่นติอยัตมะสุดอแลบะโคตัจฉิตุหะตุทันตัสสาอิญงถองสาอิโทกามะสะอยู่อยัตเถกะลูจีเมียติโบโกวายเจนซาปิหลาจาติมะจามีโบสิตุเอ็งตุตาเมียโกเจ้งหม่องยันถองฤตัยအမေကြီးဒီသမီးနဲ့သမတ်ကိုခေါ်ရွေးသူစားတီတို့သူစားတီရွာတို့ပြန်သွားလို့ဒီဘိုးကမိသူမှတရားချရွေးမရတော့ဘီရခင်တော်ကရက်ရွာအိမ်အောင်ရေးကိစ္စတို့ကသူသာဖြန့်ဖြေးစီမံခန့်ခွဲပေးခဲ့သည်သူစားလန်တွင်ကသူဟာဇက်စရာအခြားဇက်စရာကိုလက်မခံတော့ဘီ
နောက်ဆုံးတနင်္လာနေ့ကမချောဖြူဒီပိုဤအိမ်ပေါ်သို့ရောက်လာလေတည်းသို့တော့ဤဖြစ်ရသည်ပိုဤရလက်ကကြဆုံးခြင်းပင်ဖြစ်ပင်တည်းမချောဖြူအိမ်ရောက်ပြီးဒုတိယနေ့နနက်တည်းအိမ်တကားပင်မပွင့်သေးမီအမေကြီးတယောက်ဆောင်းတားရှည်ကြီးဖြင့်ရောက်လာပြီးဒါတဝင်းဝင်းဖြင့်ဆဲရေးကျင်းမောင်းနေတော့ပင်ဟဲ့ဟဲ့အောင်တည်းနင်ဘလကောင်းလာတယ်တတိကောင်းလာတယ်ဆိုကြိုက်တဲ့လက်နက်ကင်ပြီးတကားဖွင့်စင်းခဲ့စမ်းချလွန်းထိုးသောဆိုပြီးအိမ်ရှင်းနယံအကာကိုတူတာဖြင့်ပြစ်လိုက်သည်ဓာတ်ကိုပြန်ကောက်ပြီးအော်ဟစ်ပြန်၏ဟဲ့အောင်တွန်မယားခိုးရဲ့လူတရိတ်ဆန်ရဲ့နင်ငါသမတ်အိတ်ထဲအတန်းဘိန်းထည့်ပြီးနင်နောက်တော်ပါတတိတ်လိန်နေတဲ့အမှုစင်ပြီးထောက်ချတယ်ဆိုတာလူတိုင်းကသိကြတယ်ဟဲ့ချလွန်းနေဟာဆဲခိုင်တကြီးဖျားကိုစုဆရာကြီးကွက်စိတ်ဆရာကြီးဆိုတော့ဂုံတွေကိုမှမထောက်ဘူးငအောင်တွန်းရဲ့ဟိုကောင်းမရောစင်ရဲ့နင်းကိုပါတက်ပစ်လိုက်မယ်ဟဲ့ချလွန်းဤချိန်၌ကျွန်တော်ဒီတဘောမပေါက်ရွယ်အဖေနာကတ်သွားကအဖိုးရဲ့အဖေရဲ့ဘိုးကဒီအဖွားကြီးပိန်နာရိုးကိုဘာလို့ကြောက်နေရတာလဲဟဲ့ဘာကြီးဖြစ်နေလဲကိုအမှလုံးမိတဲ့အခါမှာမှန်သူကိုရင်မဆိုင်ဝန်းတော်ကြောက်နေရောဒါဟာတရားတဘောပဲတို့တော့ကျွန်တော်နားမလဲပါအမေကြီးဒီနေ့စဉ်နေတိုင်းတနအီခန့်လာကျင်းမောင်းသည်ပြင်းစမမြောက်တော့ညနေခင်းဝဲဦးအောင်တော်နဲ့မချောဖြူတို့ပစ္စည်းများဖြင့်လဲဖြင့်တင်၍ပြောင်းထွက်သွား၏ရွာတွင်တကြီးမရှိတော့ကြောင့်ကြောင်ကြားသိရသောအခါဆဲအိမ်ငောင်းတွင်ခေါ်၍ဖြစ်ပုံစစ်စဲမေးမြန်းပြီးဦးအောင်တွန်းအားရာတုံးမချကတကြီးသိရွေးကောက်ပွဲလုံလိုက်လေသည်ဘိုးကဂုံတိတ်ခါဖက်ဆဲမရလောက်အောင်ကိုကြဆင်၍ရွာသို့ပြန်၍မချင်းကပ်ရဲတော့ပေဤမှမကြမီပြင်ဆဲရောလူရောပင်မန်းဆင်းရဲလာစွာဖြင့်တိတ်ဆုံးသွားသည်ဟုကြားသိရသည်